ကိုဗစ်ဟာကမ္ဘာပေါ်ကနေပြောက်ကွယ်သွားမှာမဟုတ်ဘူးလို့သိမှကြခင်က WHO ကကြေညာခဲ့ပါတယ်။ဒါကစမ်းတော့မဟုတ်ပါဘူး။ကိုဗစ်မတိုင်ခင်ကတခြား virus တွေလည်းဒီလိုပဲကြံရှိနေခဲ့ကြတာယနေ့အထိပါပဲ။ဥပမာရာသီတုပ်ကွေးကိုပဲကြည့်ပါ။သူဆိုရင်လည်းကာကွယ်ဆေးသာပေါ်လာတာလုံးဝပြောက်ကွယ်သွားတာမျိုးမှမဟုတ်တာ။လူအများစုကခံနိုင်ရှိသွားကြတယ်ဆိုပေမဲ့ယနေ့ထိရာသီတုပ်ကွေးကြောင့်သေဆုံးနေသူရှိနေပါသေးတယ်။ခုကိုဗစ်ကိုကာကွယ်ရေးဆေးကုသနိုင်တဲ့ဆေးကိုရှာဖွေဆန့်တက်နေကြစေပါ။ဘယ်ချိန်အောင်မြင်ပြီးဘယ်ချိန်ထွက်လာမယ်ဆိုတာဘယ်သူမှသေချာမပြောနိုင်သေးပါဘူး။သေချာပြောနိုင်တာတစ်ခုကတော့ကျွန်တော်တို့ကိုဗစ်နဲ့ရှင်တွဲနေထိုင်သွားကြရမှာပါ။ New normal လို့ခေါ်တဲ့ပုံမှန်ခြေနေသစ်တစ်မျိုးနဲ့ပြောင်းလဲနေထိုင်သွားကြရမှာပါ။ဒါဆိုပုံမှန်ခြေနေသစ်ဆိုတာဘယ်လိုမျိုးလဲ။ပထမဆုံးသိတာထင်ရှားတဲ့အရာကတော့ကျွန်တော်တို့တန်ရှင်းမှုကိုအရင်ကထပ်ပို့ပြီးဂရုစိုက်လာမှာပါ။ကျွန်တော်တို့အိမ်ပြန်ထွက်တဲ့အခါမှာကျွန်တော်တို့ခေါင်းထဲမှာထပ်လဲလဲမေးမြန်းနေမိမိကုန်တွေရှိလာပါပြီ။ဒီနေရာမှာဘယ်သူထိုင်သွားတာလဲ။ဒီနေရာလည်ရန်တွေရောဘယ်သူတွေခိုင်သွားတာလဲ။ဒီတက်နေကကလုတ်ကလေးတရားရောက်တော့နှိပ်ထားပါပြီ။ဒီသူကလက်ဆေးထားပါမလား။ဒီခန်းကပိုးတက်စီရောဖြန်းထားလားစသဖြင့်ပေါ့။ဒါကကျွန်တော်တို့လူအချင်းချင်းနှုတ်ဆက်ပုံတွေကိုပြောင်းလဲနိုင်တယ်။ခိုင်းလို့လက်ဆွဲနှုတ်ဆက်ဖို့ကျွန်တော်တို့ဖြစ်နိုင်ပါရောမလား။ဥပမာခေါင်းကောင်းကာရဝပြူလာမျိုးတွေပဲလောက်လာကြတော့မယ်ထင်တယ်။ခီးသွားတာတွေလည်းပြောင်းလဲလာမယ်။လေချောင်းလိုက်နေမှာမဖြစ်မနေ max step ကိုညွှန်ကြားတာမျိုးတွေခီးတဲ့တွေကိုပိုးတန့်စင်တာမျိုးတွေရှိလာနိုင်ပါတယ်။ကျောင်းနေတဲ့တခြားအများပြည်သူတွားလာတဲ့နေရာတွေကိုလည်းဘယ်လောက်ထိတန့်ရှင်းနေရမလဲ။ဘယ်နှကြိမ်တန့်ရှင်းမှုပြုလုပ်နေရမလဲဆိုရယ်စံနှုန်းတွေလည်းတတ်မှတ်လာနိုင်ပါတယ်။ဒီလိုအများပြည်သူတွားလာတဲ့နေရာတွေဖြစ်တဲ့ပန်းချံတွေ၊ရုပ်ရှင်ရုံတွေ၊ shopping center တွေ၊ show ပွဲတွေ၊အားကစားပွဲတွေမှာအရင်လိုလူအုပ်ကြီးနဲ့တွားအပ်ပြီးလို့ရကြမှာရတော့ပါမှာ။ဒါမှမဟုတ် virtual reality VR နဲ့အားပေးတာမျိုးမှဖြစ်လာနိုင်ပါတယ်။ကျောင်းတွေပြန်ဖွင့်ရင်လည်းယောဂမကူးဆက်နိုင်အောင်အထူးကာကွယ်ထားတဲ့စာသင်ခန်းတွေနဲ့သင်ရလာနိုင်တယ်။ဒါမှမဟုတ် online ကနေသင်ကြားရတဲ့ပညာရေးစနစ်ပိုပြီးထွန်းကားလာတာလည်းဖြစ်နိုင်တယ်။စီးပွားရေးဆိုရင်လည်း e-commerce လို့ခေါ်တဲ့ online shopping တွေ streaming တွေကအဓိကဦးဆောင်လာနိုင်ပါတယ်။နည်းပညာပြောင်းလဲလာတဲ့ခေတ်ရေးစီးကိုမလိုက်မီတဲ့သူတွေအတွက်ကတော့ဒီနေရာမှာအခက်အခဲတွေရှိလာနိုင်တယ်။နောက်ပြီးတော့ကျွန်တော်တို့ Hollywood သိပ္ပံရုပ်ရှင်တွေမှာတွေ့ခဲ့ဘူးတဲ့ artificial intelligence AI နည်းပညာတွေစက်ရုံနည်းပညာတွေကိုအခုပုံမှန်အချိန်လေးတက်မှာမြင်ရလာနိုင်ဖို့ရှိပါတယ်။ပစ္စည်းတွေကို drone နဲ့ပို့တာမျိုးအလိုတရောမောင်းနေတဲ့ taxi တွေ bus တွေရထားတွေလိုအများသုံးလမ်းဘက်ပို့ဆောင်ရင်းတွေကိုစက်သက်ထုတ်လုပ်နေကြပြီကြောင့်ဖြစ်ပါတယ်။စေကူးတာကြီးမှာလည်း AI တွေစက်ရုံတွေအစားထုတ်လာနိုင်တယ်ဆိုရင်ကျွန်တော်တို့ပုံမှန်မြန်ဆန်တိကျတဲ့ယောဂရှာဖွေရေးတွေကိုလုပ်လာနိုင်မယ်။ဒါမှမဟုတ်ရှေ့ထဲမှာယောဂနဲ့တိုက်ပွဲဝင်နေရတဲ့ဆေးဝန်ထမ်းတွေကိုလည်း AI တွေစက်ရုံတွေအစားထုတ်လာနိုင်မယ်ဆိုရင်ကျွန်တော်တို့အတွက်မလိုလားအပ်တဲ့အသက်ဆုံးရှုံးမှုတွေကိုရှော့ချလာနိုင်မှာမဟုတ်လား။ဒါတွေကတစ်ချိန်ကတော့စိတ်ကူးရင်သိပ္ပံစံနဲ့ဆန်ခဲ့တဲ့အရာတွေပါပဲ။ဒါပေမဲ့ကဘာကြီးကအချိန်မီပြောင်းလဲနိုင်ပါတယ်။ကျွန်တော်တို့လူသားတွေလည်းအမြဲပြောင်းလဲနေနိုင်ပါတယ်။ဒါပေမဲ့ကျွန်တော်တို့မှာမပြောင်းလဲရတစ်ခုတော့ရှိပါတယ်။အဲ့ဒါကတော့ကျွန်တော်တို့ရဲ့လူသားတဘာဝရေး socialize လုပ်လို့ရတဲ့စံတာ၊ချော်ပြေးရေးကိုလိုလားတဲ့စံတာတွေပါပဲ။ဒါတွေကလူသားတွေဖြစ်တည်နေတဲ့အမြဲပြောင်းလဲရှင်သန်နေတဲ့အရာတွေပါ။ကျွန်တော်တို့ကလည်းတက်တူပြောင်းလဲရှင်သန်နေဖို့လိုပါတယ်။ကိုသိမကြခင်ပါပုံမှန်အချိန်နေသစ်ဆိုတာကိုပြောင်းလဲဖို့အချိန်ကြာရမှာပါအဲ့တော့ကျွန်တော်မြင်နေတာကအတင်ကောပြောင်းလဲဖို့စဉ်းစားဖြစ်ပြီ